လူတွေရဲ့အသက်ဆိုတာတိုတယ်နဲတယ်မြန်တယ်ဆင်းရဲပင်ပန်းမှုကတော့များတယ်ဒါကိုဉာဏ်နဲ့သိပြီးတော့ကောင်းမှုကိုပြုတဲ့နဲ့မြတ်သောအကျင့်ကိုကျင့်တဲ့နဲ့ဒီကုန်းချုပ်ပါပြောထားတော့နတ္ထိဇာတတအမရဏဇာတတမွေးဖွားလာတဲ့တတ္တဝါအမရဏမသိဘူးဆိုတာနတ္ထိဘယ်တော့မှမရှိပါဘူးတဲ့တစ်ချိန်ကြာရင်ပျက်စီးပြောက်ကွယ်သွားမှာမပျက်စီးသေးခင်မပြောက်ကွယ်သေးခင်လှုပ်ဖို့အခွင့်အလမ်းလေးတာနေတော့မှအဲ့ဒီကောင်းမှုကိုပြုရမယ်မြတ်သောအကျင့်ကိုကျင့်သုံးရမယ်လို့အရဂဆရာဘုရားလောင်းကြီးကသူ့ရဲ့တပည့်တွေကိုဆုံးမတဲ့တကားရှိတယ်ဟုတ်လားဒါကြောင့်တရားဓမ္မတို့ဘုရင်တို့ကိုယ့်ရဲ့အသက်ရဲ့မတည်မြဲတဲ့သဘောထားကိုစဉ်းစားဆင်ခြင်ပြီးတော့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်ဖို့လိုတယ်ပေါ့ဒါကြောင့်ဘုရင်တို့ရွှေတောင်ဦးရှိတော်ဘုရားကြီးရေးတာလေးရှိတယ်တေခြင်းကိုဆောင်ဤကိုကောင်းသည်မရှောင်ညက်နေတေခြင်းစေကတေလိဓမ္မတာအာမနာမြန်စွာတရားရှာမှပါတကားဘုံကတော့အဲ့ဒီဆောင်ဖို့လေးကိုသဘောကျတယ်နော်ထိမိတယ်နော်တေခြင်းကိုဆောင်ဤကိုကောင်းသည်နော်တေခြင်းကိုဆောင်တာကဘယ်သူမှလာပေးထားတာမဟုတ်ဒီခန္ဓာကိုယ်ရဲ့တူဆောင်ထားတာနော်တေခြင်းကိုဆောင်ထားတာနော်တေခြင်းကိုဆောင်ဤကိုကောင်းသည်နော်မှုကလေးများမြေကြီးတွေကထွက်ပြီးဆိုတဲ့ကသူ့ရဲ့အငုံလေးပေါ်မှာမြေကြီးကိုခေါင်းပေါ်တင်ပြီးတော့ထွက်လာသလိုဝေးဖွားလာတဲ့တတ္တဝါအိုခြင်းနာခြင်းသေခြင်းကိုရင်ဝဲသိမ့်ပိုက်ပြီးတော့ထွက်လာတာတော့သူသေမှာတာကဟုတ်လားသေခြင်းကိုဆောင်ဤကိုကောင်းသည်မရှောင်ညနေသေခြင်းစေကသေလေဓမ္မတာအာမနာဆိုတဲ့စကားဘယ်သူမှမငဲ့ကွက်ဘူးအချိန်ကြရင်သေမှာပဲသူဘလို့ကကွက်ကိုဘာလို့ပဲထင်ထားကြပေါ့နော်